ကျွန်တော်တို့ကတော့ဒီနေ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 ့က
ဆက်သွင်းရနေမြန်မာနိုင်ငံဆက်သွယ်မင်းမြန်းချိန်မှာလဲသူ့ရဲ့ဘေးနားမှာလုံခြုံရေးတပ်ဖွဲ့ဝင်တွေရှိနေတယ်လို့ဆိုပါတယ်ကျွန်တော်၃ရက်ရှိ6ရက်နေ့၅လပိုင်း6ရက်နေ့ရတဲ့ချိန်အဲ့ဘုံခွက်ကန်29ရက်29ရက်5လမှာတစ်ချိန်ဟိုလမ်းမှာကျွန်တော်အဲ့ပြန်တဲ့လမ်းမှာခေါင်းကိုတနနေ့ကြည့်ကန်အန်နောက်ထပ်ဖြစ်သွားတာက10ရက်6လနေ့မှာညတစ်ချိန်တစ်ချိန်အဲ့ဒီကိုရောကဝိုင်းပြီးတော့မှအဲဘုံနဲ့နှလုံးပြစ်တဲ့အင်းရယ်ကနာပြီးတော့လက်ကျန်တဲ့တက်တဲ့ဟာကိုကျွန်တော်တို့ကဒီတိုင်းကြီးနဲ့ကြည့်နေတဲ့ပုံကဖြစ်ဒီတစ်ခါတော့နောက်ဆုံးပြည့်ပြီးတော့မှတော့ဒီရဲနဲ့တက်တာတော့ကျွန်တော်ကိုစောင့်ကြည့်ပေးရတာပေါ့ပြီးခဲ့တဲ့နေ့ရွေးကောက်ပွဲမဲဆွဲစီရင်ရေးမတိုင်ခင်မှာနေပြည်တော်စပူတီမြို့နယ်အတွင်းကပါတီဝင်တချို့ရဲ့နေအိမ်ကိုမြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီဥက္ကဋ္ဌဒေါန်ဆန်းစုကြည်တွားရောက်ခဲ့ရမှာကိုဗစ်ကာလအတွင်းလူစုလူဝေးဖြစ်ပေါ်ခဲ့တဲ့ဆိုပြီးဦးထွန်းမြောင်ကစပူတီမြို့မှာရဲစခန်းမှာ2020ဩဂတ်လအတွင်းကတိုင်ကြားခဲ့ပါတယ်ရဲစခန်းအနေနဲ့အဲ့ဒီအချိန်တော့အမှုကိုလက်ခံခဲ့ခြင်းမရှိပါဘူးရဲရဲမပိုင်တဲ့အတွက်အမှုကိုလက်ခံလို့မရကြောင်းစပူတိမြို့နယ်ရဲတပ်ဖွဲ့မှရဲမှုမျက်နှာကမြန်မာတော်ကိုပြောဆိုထားတာပါသူကလက်တိုင်ဝါလာမှန်တယ်အစားတိုင်သာပေးသွားလာပါကိုရဲတိုင်သာပေးသွားလေဒါပေမဲ့အဲ့ဒါကကျွန်တော်ရဲရဲမပိုင်ဘူးဗျာကိုကြီးကဒါရဲရဲပိုင်နေမှုမဟုတ်တဲ့အတွက်ကိုနော်ကျွန်တော်တို့ဒီမှာအမှုရေးဖို့လို့မရပါဘူးလို့တိုင်သာသူကိုကျွန်တော်တို့ခေါ်ပြီးတော့မလက်ဝါကြရင်ပြောပါပါခင်ဗျာဒါပေမဲ့ဆရာနာတိမ့်ပြည့်ရဲ့နောက်မှာတော့အဲ့လိုပြောခဲ့တဲ့ရဲမှုမျက်နှာကိုယ်တိုင်ကအမှုပြန်ဖွင့်မှုသူ့ကိုကမ်းလှမ်းခဲ့တာလို့ဦးထွန်းမြောင်ကပြောပါတယ်။အခုနောက်ဆက်လက်ပဲနေရောက်တော့ကျွန်တော်ဒီအမှုဆက်လက်ကြံကြမလားပြီးတော့ကျွန်တော်မျက်နှာပြပါမယ်။တခါကကျွန်တော်လည်းပြောပါလဲဟုတ်ကဲ့ကျွန်တော်ဆက်လက်ပြီးခွင့်ပါမယ်လို့ဆက်လက်ကြံကြမှာပဲလို့ပြောတော့ဒီအမှုဖုတ်ပြပါမယ်။ဟုတ်ကဲ့ကိုဦးမြင့်နိုင်မြန်မာနိုင်ငံရရှိထားတဲ့ရဲကျင်းတဲ့အရာဆရာနာတင်ပြီးနောက်တည့်အကြာဖေဖော်ဝါရီ၂ရက်နေ့မှာပဲအမှုကိုလက်ခံလိုက်တာဖြစ်တဲ့အတွက်အနာတင်ပြီးခြင်းမှာပဲဖန်စီထိန်သိမ်းခံထားရတဲ့ဒေါန်ဆန်းစုကြည်ကိုစစ်ကောင်စီကတရားစွဲဖို့ချက်ချင်းကြိုးပမ်းခဲ့တာထင်ရှားပါတယ်။အဲဒီနောက်မှာတော့ဧပြီလ၁၂ရက်နေ့မှာဒေါန်ဆန်းစုကြည်ကိုတဘာဝဘေးရန်နေဥပဒေနဲ့တရားစွဲဖို့စပူတီမြို့နယ်တရားရုံးကလက်ခံခဲ့ပါတယ်။လူစုလူဝေးလုံးလို့ဒေါန်ဆန်းစုကြည်ကိုတရားစွဲသလိုပဲအခုလူစုလူဝေးလုံနေတဲ့စစ်ကောင်စီကအကြီးအကဲတွေကိုတရားစွဲဦးမလားလို့ဦးထွန်းမြောင်ကိုမေးကြတော့ကျွန်တော်ကတော့လက်ရှိလက်ထက်ကပေါ့ဘာလို့လဲကျွန်တော်နိုင်ငံအတွက်လူမျိုးတွေအမျိုးတွေဘာသာတွေကောင်းတာမှန်တာတော့ကျွန်တော်ဖြစ်ဖြစ်လို့ပြောပါဘူးသူတို့ကတော့ကျွန်တော်ကတော့ကြီးနေရတော့ကျွန်တော်အားရရုံးလုံးမှန်လုံးကြံတက်ဖြတ်ခံရဖို့၃ညတိတိကြုံတွေ့ခဲ့ရတယ်ဆိုတဲ့ဦးထွန်းမြောင်ရဲ့ပြောကြားချက်နဲ့ပတ်သက်လို့အမည်မဖော်လိုတဲ့ဟေမန်ကျေးရွာသားတဦးပြောတာကဆုံးမတော်ကတော့ဟုတ်တယ်ပရမတကဘုံခွက်ခံရနောက်တစ်ခါလက်လုံးကနနဲ့ပြစ်ခံရလူကြတာပဲနောက်တစ်ခါကျတော့ဒီလာပြတ်တကနောက်ဆက်ကဘုံလာခွဲတယ်ဖြစ်တာကမကူတဲ့ကုနာလူကြီးဖြစ်နေလူကြီးဖြစ်နေဆိုကိုယ်လည်းမပွားရအကြမလို့လူတော့ပါပြောလဲမနည်းလာရမစွန်ကြားတော့ကြားပါတယ်ဟုတ်တယ်ဥထွန်းမြောင်ဟာမြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီအပြတ်အသတ်နိုင်ခဲ့တဲ့2020ရွေးကောက်ပွဲအပြီး3ရက်ကြာနိုဝင်ဘာလ12ရက်နေ့မှာနေပြည်တော်ကပြောင်းသူရွေးကောက်ပွဲကော်မရှင် UEC ရုံးရှိရောက်လာပြီးရွေးကောက်ပွဲရလဒ်ကိုလက်မခံကြောင်းဆန္ဒလာပြခဲ့ပါတယ် UEC ကိုကောက်ကြတာမြား UEC ကိုလိုမရှိအောင်ငါနှုတ်ထုတ်ပြီးတော့တောင်းဆိုပါရမြားသူဟာ2020ရွေးကောက်ပွဲမတိုင်ခင်ကနေပြည်တော်စပူတီမြို့နယ်ရဲ့ NLD အတွင်းမှုအဖြစ်တာဝန်ယူခဲ့ပူပါတယ်အဲ့နောက်ရံမွဲတစ်ခုမှာပါဝင်ရာကနေထောင်ချခဲ့ပြီးတော့ NLD နဲ့ကင်းကွာသွားသူဖြစ်ပါတယ်NLD ပါတီကနေနှုတ်ထွက်ပြီးတဲ့နောက်မှာတော့စစ်တပ်နဲ့နှိစက်တဲ့ YMB အသင်းမှာပဲပါဝင်လှုပ်ရှားခဲ့တယ်လို့ဦးထွန်းမြောင်ကပြောပေမဲ့ဟေမန်ကျွာသာတူကတော့သူဟာပြောင်စုကြံ့ခိုင်နေတဲ့ဖွံ့ဖြိုးရေးပါတီအတွက်လှုပ်ဆောင်တာတွေရှိခဲ့တယ်လို့ခိုင်မာပြောပါတယ်ခင်ဗျာ။ဟုတ်ပါတယ်ခင်ဗျာ။ဟာဟုတ်ကဲ့ဟုတ်ကဲ့